ကျောင်းလ16ရည်နှစ်အတွက်တက်ခွဲနမူနာ2152ခုကိုနှစ်တော့ခွဲပြီးဆေးစစ်ချက်အရာကိုဗစ်19လူနာသက်မတွေ့ရှိရဘဲနှစ်ကြိမ်စစ်တဲ့ပိုးမတွေ့ရှိသူ90ရောက်ရှိတာကြောင့်ရောဂါပိုးကင်းစင်လာသူ162ရောက်ရှိသွားပြီလို့ကျွမ်းမိုင်နဲ့အားကစားဝန်ကြီးဌာနကဒီကနေ့မနေ့ထုတ်ပြန်ထားပါတယ်။အမျိုးသားကျန်းမာရေးတက်ခွဲမှုဆင်ရဌာနရန်ကုန်ကတက်ခွဲနမူနာပေါင်း1330ခုဆေးသူသေသနာဦးစီးဌာနက165ခု ပြည်ထောင်စုအမရိကရဲ့တခွဲမှုဆိုင်ရာဌာနမန္တလေးက2085ခုရန်ကုန်မြို့အမှတ်1တက်မတော်စေယုံကြီးကရင့်ထောင်က282ခုစုစုပေါင်းတခွဲနမူနာ1152ခုကိုစစ်ဆေးခဲ့တာပါမြန်မာနိုင်ငံမှာဒီကနေ့မှနဲ့၈လအကြာအချိန်ထိ COVID-19 ရောဂါတခွဲအထူးပြုလူနာ286ယောက်အထရှိပြီးသေဆုံးသူ6ယောက်တခွဲအထူးပြုလူနာပေါင်း9ယောက်တို့မှာနေ့ချင်းဇက်တိုက်ပိုးမတွေ့ရှိတာကြောင့်ရောဂါပိုးကင်းစင်လာတဲ့စုစုပေါင်း192ယောက်ရှိသွားပြီဖြစ်ပါတယ်။ကဘာတဲ့တဝမ်းမှာတော့ ဒီကနေ့မနက်ပိုင်းချိန်ထိကိုဗစ် -19 အတီဘျူလူနာ၈ .3 ခန်းတန်းကျော်တေဆုံသူ၄သိန်း၆သောင်းကျော်နဲ့ရောဂါသက်သာပျောက်ကင်းလာသူ၄သိန်း၆သောင်းကျော်ရှိပါရစေရှင်